Damet, Finland, Norway, net Surin Nang and we got the young Gary Uzibi, not the Nang and Yanni Canago, Yango Mute Lime Munashi, not the Homa, Fifi Sali and Yavang at Chimbagare. So one it tame at Pit, Yamalung and Yago, may be bone, may be knee, a deep in Yabi long and he looks on get been up. Not the Nang and Lean Nang and it, she got way a tree Johnny go, now we begin on it, but that be, but Tamazo may be a medupide, may eat in dream mama a cool loop your body. Maybe you can move my own looks on me at Jangule, go join you at a cool loop your body. With the young money, we are youth program live a little bit. Emma, the maybe an empathy, but you know, George Chillai, yeah, you get the part of our delight. မြေတပြားရဲ့တန်ဖိုးကဘလောက်ထိရှိလေဆိုတာမျိုးပေါ့ဥမာဒီနေရာတွေဟာဒီပြည်သူလူထုအပြည့်ရွေးလိုက်တဲ့ပုံမျိုးလေအဲ့တော့ကျွန်တော်တို့ကမေးပေးပါမယ်ဆိုရင်အရွေးမမဘူးလို့ ကံတမ်းမှုရဲ့ပုံချက်ချက်ကိုရွေးချယ်မှုနဲ့ကိုရွေးချယ်မှုပဲပေါ့နော်ဒီကကြတော့အားလုံးကိုတိုင်းပြည်အတွက်ဘယ်လိုမျိုးဖွဲ့စည်းရေးချာလက်ရှိကိုပေါ်ဆောင်သွားနိုင်မလဲဆိုတော့ကြည့်ပြီးတော့ဖဲဖွဲ့စည်းဖဲပါတီယာကိုတန်ပြီးအေးချမ်းအောင်ဒီလုပ်ပြီးနိုင်မလဲဆိုတော့ကြည့်ပြီးတော့ဖဲပေးသွားပါမယ်ရှင်ထောင်ကွာ63ခုနှစ်မတ်လ24ရက်နေ့မှာလက်မှတ်ရေးထိုးခဲ့တဲ့ဒိမ့်မဲ့
စာချုပ်ကိုအောင်မေ့တဲ့အနေနဲ့ Nordic နိုင်ငံများနှင့်အခမ်းအနားတွေကိုကျင်းပခဲ့ကြတာဖြစ်ပါတယ်။